Sentence expression 3. Baca mia chat with you that number 3 ကိုကြည့်အောင်ပါဒီခါမှာကျွန်တော်က sentence ၄ချောင်းပေါ့နော် sentences ၄ချောင်းကိုလေ့လာမှာဖြစ်ပါတယ်အစစ်စစ်ဟို chat တွေရေးသားထားတဲ့ sentence ၄ချောင်းကိုလေ့လာမှာဖြစ်ပါတယ်စကြည့်အောင်ပါ It takes only a few minutes minute အနေနဲ့အချိန်လားယူရတယ် It takes only a few minutes to get to the office ရုံးကိုရောက်ဖို့ minute အနေနဲ့အချိန်လားယူရတယ် As my house is near to the office, it takes only a few minutes to get there. အိမ်နီးနားမှာဖြစ်လို့ရုံးကိုရောက်ဖို့ minute အနည်းငယ်ချိန်သာယူရတယ် As my house is near to the office, it takes only a few minutes to get there. And I usually walk from my house. အိမ်နီးနားမှာဖြစ်လို့ရုံးကိုရောက်ဖို့ minute အနည်းငယ်ချိန်သာယူရပြီးကျွန်တော်များသောအားဖြင့်အိမ်မှာလမ်းလျှောက်သွားလို့ရှိတယ်ကျွန်တော်ဒီ sentences လေးကြောင်းလေ့လာတဲ့အခါမှာဖြည်းဖြည်းနဲ့နောက်ကို expand လုပ်သွားပါဘောเนาะ sentence မှာချိန်ပြပုတ်တွေထည့်တယ် sorry ဟို adverb တွေထည့်တယ် adverb clause တွေထည့်ပြီးတော့ကျွန်တော်ဖြည်းဖြည်းနဲ့ပွားပြီးရေးသွားတာလေ့လာရပါတယ်ကျွန်တော်အဲ့လိုမျိုးအလားတူဝါကြတွေကိုလိုက်ပြီးတော့ရေးကြည့်ပါတူပပြီးရေးကြည့်ပါခင်ဗျာဒီနေရာမှာဆိုရင်အစားထိုးရေးလို့ရတဲ့နေရာတွေအများကြီးရှိပါတယ်တူပပြီးရေးကြည့်ပါလေ့ကျင့်ကြည့်ပါခင်ဗျာအဲ့ဒါဆိုတော့ပို့ပြီးတော့ကျွမ်းကျင်လာမှာဖြစ်ပါတယ်ဒီနေ့ကတော့ဒီ video ကဒီတစ်ချောင်းပဲဖြစ်ပါတယ် sorry ဒီ sentence ဒီချောင်းကိုပေါင်းထားတဲ့တစ်ချောင်းပေါ့เนาะတစ်ချောင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ